morning ဆက်ယုံမှာအလုတ်ထုတ်ခံရတဲ့အလုတ်သမားများအားပြန်ခန့်ပေးရန်အဆိုပါဆက်ယုံမှာအလုတ်သမားတရားခန့်ကဧပြီလ6ရက်နေ့ကရန်ကုန်မြို့မဟာဗန်ဂျူလာပန်းချံရှိမှာဆန္ဒထုတ်ဖော်ခဲ့ကြပါလိုင်တရာမြို့နယ်စက်မှုဇုံ၄ရှိမြန်မာမေဆန် good morning ဆက်ယုံမှာမူလကလုပ်ငန်းလေပတ်ရာတွင် manual ဆက်များဖြင့်လေပတ်ခဲ့ရာမှာ auto ဆက်များဖြင့်အစားထိုးလုပ်ငန်းလေပတ်မည်ဖြစ်တာကြောင့်လုံသားအင်အားလျှော့ချသည်ဟုဆိုကာအလုံသမား184ဦးကို match လ၈ရက်နေ့ကနစ်နာကြီးပေးပြီးအလုံမထုတ်ပယ်ခဲ့ခြင်းဖြစ်တယ်လို့ဆန္ဒပြအလုံသမားတွေထံကနေသိရပါဗျ။ဆန္ဒထုတ်ဖော်ရာမှာအလုံသမားတရားခန့်ကဆက်ယုံရှိဝန်ထမ်းများကိုအပြစ်တစုံတရာမရှိဘဲအလုံသမားကိုယ်စားလှယ်များအားအသိပေးခြင်းညှိနှိုင်းဆွေးနွေးခြင်းမရှိဘဲအလုံထုတ်ခြင်းမပြုရအလုတ်ရှင်အလုတ်သမားနှစ်ဖက်သဘောတူစာချုပ်ကိုမဖောက်ဖျက်ရလုတ်သက်ကျွမ်းကျင်မှုအလိုက်ယာတူလစာတိုးမြင့်ခြင်းအားကာလတစ်ခုသတ်မှတ်ပေးရန်အဆိုင်စနစ်တွင်ဥပဒေမှာခွင့်ပြုထားသောကြိုပို့ကားများကိုအသင့်ထားပေးရန်စေပေးကန်းသူနာပြုဆရာမများကို24နာရီထားပေးရန်နားနေချိန်မှာဝန်ထမ်းများအတွက်နားနေရနေရာသတ်မှတ်ပေးရန်နဲ့ထိုင်ခုံများစီစဉ်ပေးရန်ထမင်းစားဆောင်အား24နာရီဖွင့်ထားပေးရန်စတဲ့စာသားပါအချက်တွေပါဝင်တဲ့ဗနိုင်းဆိုင်ပုတ်တွေကိုကန်ဆောင်ကဆန္ဒထုတ်ဖော်ကြပါတယ်အဆိုပါဆန္ဒထုတ်ဖော်ရာမှာအလုတ်ထုတ်ပယ်ခံရတဲ့အလုတ်သမားတွေအပြင်လက်ရှိလုတ်ကင်လျက်ရှိတဲ့အလုတ်သမားတွေလည်းပါဝင်ခဲ့ပြီးဆန္ဒထုတ်ဖော်ရခြင်းနဲ့ပတ်သက်ပြီး Good Morning ဆက်ယုံမှာလုတ်သက်18နှစ်ရှိသူမက်ခင်လေးသူကအခုလိုပြောပါဗျာ။လုတ်ရှင်ကမန်နူရယ်ရတဲ့ Auto Machine ပြောင်းလိုက်တယ်ဆိုတော့ပုံစံနဲ့လုတ်ထုတ်လိုက်တာပေါ့နော်။ဒါကဟိုဥရီတိုင်းဆိုလို့ရှင်တော့အလုတ်သမားတွေကိုကျိုးတင်ကြောင်းကြရမယ်ဆိုတော့ဥရီပါရှိတယ်လေ။အဲ့မဲ့ဥပဒေကိုချိုးဖောက်ပြီးတော့ဒီလိုမျိုးဖြုတ်လိုက်တာဖြစ်တဲ့အတွက်ကျမတို့ဒီလိုမျိုးဆန္ဒထုတ်ဖော်ခြင်းဖြစ်ပါတယ်။အဲကျမတို့တောင်းဆိုထားတဲ့အချက်တရားတော့ဘူးချက်ရှိပါတယ်။အဲဒီဟာတွေကတော့ဒီလုပ်ငန်းခွင်တင်ပြရေးလည်းပါပါတယ်။နောက်20နှစ်မဲ့ရေးဒီ24နှစ်ရေးစိုင်းစနစ်တွေမှာအဖရိကစီစဉ်ပေးဖို့နောက်ပြီးတော့နိုင်ဂျူရီကမာတွေမှာကော်ဖီနဲ့မုန်ချာဖြည့်ဆွတ်စာတွေစီစဉ်ပေးဖို့ဆိုတော့နောက်ဖယ်ရီကိစ္စတွေအလားတူလည်းပါပါတယ်။ဆိုပါအလုတ်ထုတ်ခံရတဲ့အလုတ်သမားတွေနဲ့ပတ်သက်ပြီးရန်ကုန်တိုင်းအလုတ်သမားခုံသမားတိရုံကိုတင်ပြခဲ့ရာဧပြီလ18ရက်နေ့ကအလုတ်ပြန်ဝင်မှုဆုံးဖြတ်ခဲ့တော့လဲအလုတ်ရှင်ဘက်ကလက်ရှိအချိန်ထိလက်မခံဘူးလို့သိရပါဗါးအလုတ်ထုတ်ပယ်ခံရတဲ့အလုတ်သမားတွေထဲမှာအ ਨੇ ဆုံးမှာလုတ်သက်တစ်နှစ်မှလုတ်သက်19နှစ်ထိရှိသူများပါဝင်ပြီးလုတ်သက်19နှစ်ရှိသူကိုနှစ်နာကြီး16သိန်းကျော်ပေးပြီးလုတ်သက်တစ်နှစ်ရှိသူကို2သိန်းဝန်းကျင်အထိပေးထားကြောင်းစက်ရုံရှိမှာကတ်ထားတဲ့ကြေညာစာများအရသိရပါဗါး